Hello，大理说吧，我们等下复习啊，阿拉看米亚个，就是吧，今天那个那他们那三个库，就来了东西也你批吧，就是阿拉看米亚耶，是搞外贸的，就是阿拉看米亚耶，被那你批的，就是日本啊，是亚苏奈，孟加拉看你比如，亚苏联出入的。Tu, terus edida sekawan, sini tu mampir balik kena. So di sini macam yang agak, aku boleh sih. Datang lo, tu biar nari. Muda, ni new ye, so ya ye. Federal democracy yang asum ya, tolong ye. Dan di sana, cina je, ni pada biro di sebuah aset ni. Di dunia terdahre, cinta tu apa luar ni ni. 苗山人就也属于属于啊，属于江湖。孙女怎么去办的？第一，孙女怎么着？他妈比如，你哪里的呢？是啊，那先生那个，阿妈的个，不罗你呢？谁也你呢？哪里？阿表，带多少样来说的哈？我有点比如，孙女怎么去办的？怎么样？好个，是啊，孙女多呢？是啊，孙女怎么样？明个了吧？大理做吧，怎么样？大理做吧，明个了吧？是啊。好个，怎么着？ OK，就那个不算也没说的，那的 Federal Democracy in 阿苏米亚伊，当然也，当然像今年节是啦，就来那那些超越那个突变态的，不是办的怎么样？你突变那个收入是因，奖牌是公司一个，你比如，五千米，五票子也多，五十万票的，五万，突然收入五，对的，是因比如，哎，你对的个，是因比较。 做伢个来的，就来那那些利益的嘛，啥的米咯，哎，你去年那白嘛，特别那了，就办的怎么样？以前嘛，苗族人就也收呀，比方说，说到国家就搞么的，给人苗族使用，给人用，给人民苗族做这一把的钱，苗族债务，你嘛那个弄啥呀？叫他们家democratic债务呢，苗族democracy不就是不对比咯，今年他今去办的怎么样？所以今年这也个咯。 啊，都这个表面收入些，那么哪个嘛是的？是阿那些多少些？比如第四阿那些，这公司是欧数啊，收入些。不罗嘛，你那多少些的会计没毛病的？这个我们第一会计个，啊，表带表先比，你拍摄，是带路，我们个那个话啥？这种对，那么大他的，第三那不得比如。 阿妈，这个事业呢，阿奶有嘛样没说的，吃饱嘛，目的比较，不如事业呢，阿奶有奶嘛嘞，不如没有，这个呢，阿姑，反正为了这样的比较，阿那，你看看伢来说耶，阿姑说耶，那你叫，那你礼拜天叫来就罢了，大便，没有让你就业说呀耶，牙医怎么了？主要是希腊过来。 地铁路好嘞，比如我答应他嘞，是啊，那些那个，也冷冷嘞，对呀，天天他们晒，高山下坡转，考察了虽然嘞，农业人的实际嘛，那这个说说，那你把西来就把来看，说说，别打天下的安排没的，下坡转，哎，牛津的比如这个，比利的比方说，六安的比如，那个那个东在土里面个，东在你把来看，多么好嘞，那这是不个。 是不？你他的客户，我们这个没有西北的，这一年，少年那那年，其他有些年的对，事业比较稳定的，不如其他短年的来说的好过，所以你这就拿去办什么？好个，你给咱那边的比如，就那如，像苏南个，今年你们啊，明年你们啊，差别是多吧？啊，好个吧？啊，好个，像大理这边是好个吧？大理这边，solo di siapa dia cuma le di bisu ni kalau le, mana? Nanti ni mana ni ni dah apa? Di sasa solo di, mana lagi? Usang le, pusing ya, mana dah ni mana ni mana? Tiada, tiada tanya apa? Lulu ni ye sese, apa dia mana? Solo, di kisah ni ni pada video di ajar di, ku, anak tinggal, cikannya video mah. Ah, ini mungkin ni ni dalam ni ada usul, mana nengkau yang nasi ni?
ေတဲ့ဘုံလုံးရွေးချေပြီးတော့အမစစ်ကောင်စီအမစစ်တန်းကုန်းကိုတိုက်ကြတာပေါ့နော်ဆိုတော့ဒီနေရာမှာဒီအောင်မြင်မှုတွေကတော့ဟိုထန်တလောက်မရတဲ့အတွက်ဒီမြန်မာပြည်သူလူထုအနေနဲ့ရောဒီကမ္ဘာပြည်သူတွေအနေနဲ့ရောမြန်မာနိုင်ငံကိုချီးမြှောက်လုပ်တဲ့ပြည်သူတွေကတော့ဒါအောင်မလို့အောင်မြင်ဖြစ်ကြတာပေါ့နော်အဲဒါမှဘာကြောင့်လဲလို့ကြည့်လို့ရှိလို့ရှိရင်အန်ဒီဒီလက်ရှိနိုင်ငံတွေကအနေထားမှာရောအမ်ဒီဒီဒီဘယ်လောက်ပဲရှိရှိပေါ့နော်ဒီလက်နေတယ်ဆိုတာကတော့ဝေလို့မရဘူးပေါ့နော်ဘယ်လောက်ပဲပြဿနာဘယ်လောက်ပဲရှိနေပါစေဒီသူ့နိုင်ငံတကာဒီနိုင်ငံဆိုတဲ့အနေထားပဲရှိတယ်ရောဒီနိုင်ငံကမဆိုလက်နေရောက်ဖို့ဆိုတော့လေလေခိစားတော့မဟုတ်ဘူးပေါ့နော်ရောင်းတဲ့အနေထားလည်းမရှိဘူးပေါ့နော်ဆိုတော့အဲ့အတော့အကြောင်းဒီဒီ PDF နေနေရောအဲ့ဒီမြန်မာစစ်တပ်ကိုအမစအနာချန်နယ်ကိုတိတ်နေတဲ့ဖွေးစည်းတဲ့အကုန်ပေါ့နော်အဲဒီဒီရန်သူလည်းနဲ့ကိုလည်းနဲ့ပေါ့တော့ရန်သူရိတ်ခါကိုရိတ်ခါဆိုတော့အနေထားနဲ့ဒီဒီဒီပြည်သူတွေရဲ့ဒီရွှေနှင်းစာတွေရောပြည်သူတွေနဲ့ပြည်သူဗန္ဓငွေနဲ့ဝေထားတဲ့ဒီလက်နဲ့တဲ့အကုန်ပေါ့နော်အပြည်သူအစိုးရလို့ပြောနေတဲ့လက်အောက်မှာရှိတဲ့ဒီ PDF ဆိုတဲ့ဖွေးစည်းတွေဟောဒီမြန်မာနိုင်ငံမှာရှိတဲ့အစိုးရနိုင်ငံတိုင်းတဲ့ဖွေးစည်းတွေကပေါ့နော်ဒီခုနကကျွန်တော်ပြောခဲ့သလိုပဲအဲဒီရန်သူလည်းနဲ့ပါကိုလိုဒီပြည်သူရဲ့လက်နဲ့ဖြစ်တယ်အဲတော့ဒီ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 လက်နဲ့စခန်းတွေကိုဘောနော်ဒီစာနေခါတို့လောင်ထားတဲ့စခန်းတွေရောလက်နဲ့တွေလောင်ထားတဲ့စခန်းတွေရောဘောဒီစခန်းတွေကိုအကြီးကပမာထားပြီးတော့မှလုံးမစလို့ရှိရင်နိုင်ငံတကာကလည်းပြဿနာဝေစားမလုပ်ဘူးပြည်သူပိုင်တဲ့လက်နဲ့တွေကိုလည်းပြည်သူရလာမယ်အနေထားအများကြီးရှိရဲဆိုတာညမှာကျန်ပဲပြောချင်ပါတယ်ဆရာဟုတ်ကဲ့ကျေးဇူးပါဆရာပါဟုတ်ကဲ့ကျေးဇူးပါဆရာဆွနိုင်ဟုတ်ကဲ့ဆရာဒါဆိုရင်ဆရာဆိုရင်ထုံးမကရောဒီဆရာဆွနိုင်ခုနချပြသွားတဲ့ကိစ္စမျိုးပေါ့ဒီရန်သူလက်နဲ့ကိုယ့်လက်နဲ့ဆိုတော့ဒီစကပုံးပြီးတော့ဒီစစ်ရေးမှာတကယ်တမ်းရှင်းသုံးရတဲ့အချက်တွေရှိတယ်ပြီးတော့ရန်သူရိတ်ခါကိုယ့်ရိတ်ခါအဲအစရှိသဖြင့်အထူးသဖြင့်တော့ဒီကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲ1988ကနေစပြီးတော့အရေးခင်ဖြစ်လာတဲ့အခါမှာနိုင်ငံတကာရဲ့အင်အားကိုအများကြီးမျှော်လင့်ခဲ့ကြတယ်အထူးသဖြင့် United Nation လို့ခေါ်တဲ့ကမ္ဘာကုလသမဂ္ဂကနေပြီးတော့တခုခုထိရောက်စွာဖြည့်ရှင်းမှုတစ်ခုခုပေါ့လေအ ਨੇ ဆုံးညှိနှိုင်းဆောင်ရွက်ပေးမှုတစ်ခုခုညာပေးနိုင်မလားဆိုတော့ဟာနဲ့သူမဟုတ်လေအမေရိကန်လိုဥရောပနဲ့သမဂ္ဂလိုနိုင်ငံမျိုးတွေကနေပြီးတော့တနည်းနည်းနဲ့ထိရောက်တဲ့အကူအညီမျိုးတကယ်တမ်းအပြောင်းအလဲတစ်ခုဖြစ်နိုင်တဲ့အကူအညီမျိုးကိုပေးမှလားဆိုတဲ့ဟာမျိုးကိုမျော်လင့်တောင်းတရင်းနဲ့ပဲနှစ်ပေါင်း30ကျော်ကြာပြီးတော့တကယ်နောက်ဆုံး February လရောက်တဲ့အချိန်မှာလဲ2021အာဏာသိမ်းခံရတော့အလုံးကအဲ့လိုမျော်လင့်ခဲ့ကြပါတယ်ပြီးတော့မြန်မာတပြည်လုံးကနေပြီးတော့ဆန္ဒတွေပြအသေးတွေခံပြီးတော့လက်နဲ့မဲ့ဆန္ဒပြတော်လှန်ခဲ့ကြတဲ့အချိန်မှာဘယ်ကောမှခီးမရောက်ပဲနဲ့အလုံးကစင်းကလျားဖြစ်ပြီးတော့အခုခေါင်းဆောင်ပိုင်းနေအလုံးကနိုင်ငံတကာမှာပြန့်ကျဲပြီးတော့ထွက်ပြေးနေရတာရှိတယ်ပြီးတော့တကယ်တမ်းထဲထဲဝင်ဝင်လက်နဲ့ကင်တော်လှန်မယ်သို့မဟုတ်မြန်မာပြည်ထဲမှာပဲနေပြီးတော့စစ်အာဏာရှင်စနစ်ကိုလက်နဲ့မကင်ပဲနဲ့ဆက်တော်လှန်မယ်ဆိုတဲ့လူတွေစူးစမ်းတဲ့လူတွေကလည်းအခုထောင်အသီးသီးမှာကြာရှိပြီးတော့အခုကျွန်တော်လက်တွေ့ပဲတောက်လျှောက်သူတို့ပတ်လာတဲ့ခဲကနေပြီးတော့ဟုတ်ကဲ့အရင်သောသောပိုင်းကစစ်ကောင်စီကနေပြီးတော့ဓွာလုံးကျိုးမီးရှို့တယ်လူတွေကိုကျိုးနဲ့တုတ်ပြီးတော့ဒီတိုင်းပြစ်တတ်ပြစ်လိုက်တယ်အရှင်းလက်လက်မီးရှို့တယ်အစရှိသဖြင့်လုံနေခဲ့တာတွေကတဖို့ကအပြင်မှာပေါ့လေတကယ်တမ်းဖြစ်နေတဲ့ရွာတွေထဲမှာနေတွေထဲမှာဖြစ်တဲ့အတွက်ကဘာကတိချင်းတားချင်းပြောချင်းမရလိုက်ဘူးဆိုပေမဲ့အခုဒီခေါင်းဆောင်ဘိုင်းရှိတဲ့၄ယောက်ဟာအင်းစိန်ထောင်ထဲမှာတည်တည်ချာချာထည့်ထားပြီးတော့တကဘာလုံးကတွွန်းတွင်းတွတ်တွတ်တားမြင့်နေတဲ့ကြားတွေကအထူးသဖြင့်ဆိုလို့ရှိရင်တော့စစ်ကောင်စီကိုဒီကမ္ဘောဒီးယားကဟွန်ဆန်အာဆီယံအဖွဲ့ရဲ့ကိုယ်စားလှယ်ကိုယ်တိုင်ရောက်လာပြီးတော့ဒီ၄ယောက်ကိုတည်တံပေးထားပြီးမဲ့တကယ်တမ်းမတက်ဖို့အတွက်တားမြစ်တဲ့ကြားကတပတ်အကြာမှာပဲပြောင်းကြကြတုတ်တင်ပြစ်လိုက်တယ်ဆိုတော့ဒီဟာကမြန်မာတပြည်လုံးကိုရောအန်ယူဂျီအစိုးရကိုရောပြီးတော့ရှင်းရှင်းပြောရင်တကဘာလုံးကိုရောမြန်မာအစိုးရကလုံးဝ view site ဆရာမလို့ဘူးဆိုတဲ့အပြင်ငါတို့နောက်ထပ်လည်းဒီလိုဇက်တိုက်လှုပ်အောင်မယ်အခုဆိုရင်အင်းစိန်ထောင်ထဲမှာ40ကျော်ထပ်ပြီးတော့ကွတ်မြက်ဖို့အစင်းနဲ့လှုပ်ထားတယ်လို့သိရပါတယ်ခင်ဗျာနောက်တစ်200ကျော်ကိုလည်းတတ်ဖို့လှုပ်ထားတယ်လို့သိရပါတယ်ဆိုတော့ဒီအချက်လက်တွေနဲ့ပတ်သက်ပြီးတော့အခုအန်ယူဂျီအစိုးရကတော့အမြင်သဘောတရားကတော့သူတို့သဘောပေါက်ပြီးရှင်းလင်းတယ်လို့မြင်ရပါတယ်သူတို့ကဒီဟာကို
ဆရာနာရှင်တွေကိုအမြင့်ဖြတ်မှရမယ်အပြုတ်တိုက်မှရမယ်ဆိုတဲ့ဟာကိုတော့တွင်းတွင်းပြောနေပြီးဖြစ်ပါတယ်ခင်ဗျာသို့တော်ညာလည်းပဲမိသွမိပုံနဲ့တကယ်တမ်းဒီရည်ရွယ်ချက်အောင်မြင်မလဲဆိုတာကိုတော့တော်တော်အခက်တွေ့နေတဲ့သဘောတွေ့ရပါတယ်ဘာလို့ဆိုတော့တစ်နှစ်ကျော်ကြာတဲ့အချိန်သမဏကြီးဒူဝါလရှိလညီမတပည့်လုံးကိုအထက်ထက်တိုက်တွန်းခဲ့တဲ့ဒီဒေးလို့ခေါ်တဲ့လဲနေလှေအောင်မြင်းဆောင်မကြံတိုက်ကြစို့ဆိုတဲ့ဟာကအမှန်တော့ပြည်သူ54သန်းကျော်တကယ်တမ်းတိုက်ခိုက်ပြီးတော့ပါဝင်လာနိုင်တဲ့အနေအထားမရှိဘဲနဲ့အလုံးရင်ထဲကထောက်ခံတယ်ငွေကြေးနဲ့ထောက်ခံတယ်လို့ထောက်ခံမယ်ပေါ့လေအဲ့လိုမျိုးအနေအထားကိုပဲတွေ့နေရသေးပါတယ်ခင်ဗျာဆိုတော့ဒီအခြေအနေကနေထိုးပေါက်ပြီးတော့ဘယ်လိုမျိုးဒီစစ်ကောင်စီကိုထိထိရော့ရော့စစ်ရေးနည်းနဲ့တွန်းလှန်သွားနိုင်မလဲမြန်မာတပြည်လုံးအနေနဲ့မြင်သာထင်သာတဲ့အောင်မြင်မှုမျိုးကိုရဖို့အတွက်ဘယ်လိုမျိုးအကြံမျိုးတွေများဆရာဆိုလင်းထုံးမှရှိပါလဲခင်ဗျာအဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာကျွန်တော်တို့ဒီဟာကခြေပြန့်တဲ့ဆရာပြောတဲ့အချက်တွေကတူတူခြေပြန့်တယ်ပြီးတော့ဒီဟာဟာတကယ်နှစ်ပေါင်း80ကျော်တိတိနိုင်ငံတစ်ခုကိုအာဏာထိန်းတယ်အာဏာသိမ်းပြီးတော့ဗိုလ်ချမင်းမူအုပ်ချုပ်တဲ့ဒီစစ်အာဏာရှင်တစ်ခုမင်းကုန်းရှုံးသွမ်းနိုင်ဖို့အတွက်ဟာဟိုတမန်ကဆန်ကကျွန်တော်အတွေ့အကြုံတွေတမန်ကဆန်ကဟို theory လိုဟာမျိုး theory တစ်ခုရှာတယ်လို့မျိုးနဲ့ပြန်ပြီးတော့ဟိုသူဝေတာတို့ဂျိမ့်ရိုင်တာတို့ဖောက်ပြန်တာတို့ ਨੇ ကဘလို့မှဟိုစစ်အာဏာရှင်စနစ်ကိုအမြင့်ပြတ်ရှုံးကြီးဖို့ဆိုတော့မဖြစ်နိုင်ဘူးလို့ကျွန်တော်ကဟိုပထမဆုံးအနေနဲ့သုံးသပ်လိုပါတယ်ဆရာဟုတ်ကဲ့ပါဆရာဒီလိုဒီနေရာမှာကျွန်တော်တို့ကဘာတမိုင်းရဲ့ဒီစစ်အာဏာရှင်တွေကိုဖျက်ဆီးပစ်လိုက်နိုင်တဲ့ဟိုကဘာနိုင်ငံအရရအတိတိမှာနိုင်ငံတွေချင်းမှာဒီတူလန်သူလူဒန်းစားနဲ့အုတ်ချုပ်သူလူဒန်းစားကြမှာ။ကွာဟတ်တဲ့အဆက်ရှိကိုဆက်တယ်ကိုကျွန်တော်အများကြီးတွေ့ရတယ်။ဟုတ်ကဲ့ပါဆရာ။ဆိုဒီကျွန်တော်တို့ middle list လို့ခေါ်တဲ့ဒီအလေးပိုင်းမှာဂဒါဖီလိုစစ်အာဏာရှင်ကိုလေဗီယာပြည်သူတွေကနှင်းများစွာဟိုဒီလိုဝရုံးသုံးကားတွေမဖြစ်သေးနဲ့ကို online internet စပေါ်လာတဲ့အချိန်မှာ online internet ကိုအဓိကအသုံးထားပြီးတော့ဒီ Facebook လူမှုကွန်ရက်ဆက်မျက်နှာတွေမှာသူအတင်ငရတွေနဲ့ဒီအာရဘီဘာသာစကားတွေနဲ့ကြောင်းသားဟိုသူတို့မော်လူဘီတွေပေါ့လေမွတ်စလင်အပိုင်းဝိုင်းတွေချင်းမှာအဲ့ဒီမှာခရုံတွေတထေးတွေလည်းအကောင်လုံးပေါဝင်လာပြီးတော့ဟိုတခေးနဲ့တပြေးငိမ့်အချိန်နဲ့ဒီလိုကွင်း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 လောက်နိုင်လိုက်တယ်ဟိုဒီနေရာမှာကျွန်တော်မြန်မာနိုင်ငံနဲ့တော့အများကြီးကွာတာပေါ့မြန်မာနိုင်ငံထက်မှာဒီစစ်အာဏာရှင်စနစ်ကိုပြုတ်ချဖို့အတွက်ဟိုဒီချားရှင်းကရှင်သခိုင်းမွန်ဗမာမပါတဲ့ဟိုတိုင်းရင်းသားလို့ပေါ်ထားတဲ့လူတွေလည်းအများကြီးစူးစမ်းခဲ့ကြပြီပြီးတော့ဒီနေရာမှာကျွန်တော်တို့ဒီဥသားအရေးခင်းနဲ့စတဲ့အဲဒီမှာနေဝင်းကအာနာသိမ့်နဲ့မြမဆိုရှယ်လန်းဆိုင်ပါတီကိုထောင်းတယ်အဲလိုပဲဥနုလက်ထေကနေဝင်းလက်ထေကဒီသာဟွာစိုးမောင်တို့တန်းရွှေတို့ဒီလိုနာဝတနာဖာတို့အဆက်ဆက်ပဲအခုဆိုနေအွန်လိုင်းလက်ထက်ကိုရောက်လာတယ်အဲတော့ဒီနေရာမှာအရွေးတွေကတူတယ်ဒါပေမဲ့ကျွန်တော်တို့ကတေသွားတဲ့ပြည်သူတွေအများကြီးတွေးတွေကိုရင်းလိုက်ရတယ်ဒါပေမဲ့လိုက်ဗီးယားပြည်သူတွေကဒီလိုတွေးတွေကိုရင်းပြီးတော့လက်နက်ကင်ပြီးတော့ဟိုတူလန်ရေးတော့ဒီဘက်မှာတိုင်းရင်းသားတွေရဲ့ခွင့်ကိုတောင်းတဲ့လူတွေခွေးထုတ်ဖို့တောင်းတဲ့အကူမျိုးကဒီအရန်ရှင်နေရှိဝါတာရဲ့ဟိုအစားတွေသူတို့ရဲ့ထောက်ကုံတွေကိုအကုန်လုံးကိုမိုးအပ်ဘူးဟိုသူတို့ရဲ့ဒူတီလေးကိုနံပြားလေးကိုစွာပြီးတော့ဆိုလိုတာအဲ့ဒီဟိုမူဝါဒလမ်းဆိုင်ဒါအခုတတိရှင်သန်နေတဲ့လူတော်ကျွန်တော်ယူဆလို့ရတယ်အိန္ဒိယနိုင်ငံထဲမှာဒီကဘာမာနာမည်ကြီးတွေနဲ့ဒီ၅လုံး secret တို့ဘန်ဆောင်လိုမျိုးတော့လုံးဝမရောဘူးနိုင်ငံတကာကစစ်ပုတ်လိုက်တယ်မရဘူးတိုက်ပိတာဒီတချို့အင်တာနက်ကြားတဲ့ဘာကောင်တာတွေမှာအခု delay တော့ရတယ်နိုင်ငံရချက်အရက်တော့မရောရဘူးအဲ့လိုဟာမျိုးဆိုလိုတာကအိန္ဒိယနိုင်ငံရဲ့ policy ဟာအဲ့ဒီမဟာတမပုံမဲ့အဲ့လိုဟာမျိုးတခု delay မောင်းခိုးမတိမတာလေးတော့တရားမှာ 5% တော့အဲ့လိုဟာမျိုးတွေရှိတာပေါ့ဆရာအဲ့လိုဆိုလိုတာကဒါမဟာတမဂန်ဂျီကြီးရဲ့အတူတရှောင်းမပါတဲ့ပြည်သူတော်လှန်ရေးကြီးဟာအချိန်အဟုန်ပြင်းစွာနဲ့ဗြိတိရှနေရှိတွေအမခန့်အောင်သူတို့အဆုံးပြီးပြီးတော့နိုင်ငံတော်လွတ်လပ်ပြင်လိုက်ရတယ်။ဟိုဒီနေရာမှာမတူတဲ့အချက်တွေပါဆရာ။အဲ့တော့ကျွန်တော်တော်လှန်ရေးရဲ့ကဘာဦးသမိုင်းကိုပြန် back လုပ်မယ်ဆိုတော့တော်လှန်ရေးသမိုင်းအစဟာဒီပါမခဟန်စတိုနဲ့ပါမခလူးစတိုကဆိုကြတာပြင်တိုက်တော်လှန်ရေးကစတာပေါ့။ခေါင်းပေါ်မှာတရဖူတွေဆောင်းတော့တဲ့ဟိုအေကရိတ်တွေတပ်ဥဆံမဲ့ဘရင်တွေကိုအလုံးသမားတောင်တူလေသမောက်လေစားပြီးတော်လှန်ဒါကနေပြီးတော့တော်လှန်ရင်းနဲ့မွေးဖွားလာတယ်။အဲ့တော့ခုနကဆရာဆိုးနိုင်ထောက်ပြခဲ့တဲ့အချက်မှာဒီ
တယုတ်တီရင်ကြီးမို့တော်လန်ရဲကစားတဲ့စကားလုံးတွေပါဝင်လာတယ်ရန်သူဒီဆန်ကိုချေဆန်ရန်သူလက်နဲ့ကိုလက်နဲ့ရန်သူရိတ်ခါကိုရိတ်ခါဟိုជីပေါက်လူရောက်ဆိုတာမျိုးတွေအော်ဒီလိုဟာအချက်ကိုကျွန်တော်တို့မြန်မာနိုင်ငံထင်းမှာစစ်အာဏာရှင်ကိုဆုံးရှုံးဖို့ဟိုတက်တစ်လို့ခေါ်တဲ့နေဗျူဟာအရာတုံးမယ်ဆိုရင်လေတော့ကျွန်တော်တို့ဒီစစ်မှန်တဲ့ပြည်သူတို့ရှိဖို့လိုရစီဟိုဒီနေရာမှာဒါဆိုရင်မြန်မာနိုင်ငံသားတွေဟာမစစ်မှန်ဘူးလားအဲ့လိုမဟုတ်ဘူးဒီနိုင်ငံရေးထင်းမှာဒီမရိုးသားတဲ့နိုင်ငံရေးသမားတွေကိုအဓိကပြောချင်တာကကျွန်တော်တို့မျိုးဦးတူလိုင်းရေးကိုကျွန်တော်တို့ကိုတုံးတက်ရမယ်ဆိုမျိုးဦးတူလိုင်းရေးဘာကြောင့်ပေါ်လာခဲ့တယ်လဲပေါ့လူတူလိုင်းဟာဟိုဘယ်တုန်းကစနေတဲ့အရှင်တွေလဲကျွန်တော်တို့ကိုယ်တိုင်ပါဝင်ခဲ့တဲ့1988ရဲ့အရွယ်မဟုတ်ဘူးအဲ့ဒီအရွယ်ကတော့ NLD အစိုးရဟိုအသေးအပွင့်တွေကိုခံစားလိုက်ရပြီအဲ့ဒီမှာ NLD အစိုးရကထပ်ပြီးကျွန်တော်1988မှာတကယ့် AGI စခန်းတွေမှာအသက်တွေပေးရွှေ့တွေဒုက္ခတွေထောင်ထေးမှာပြတ်တန့်ခဲ့တဲ့ပုံစံတွေကဘာအကျိုးမြတ်မရလိုက်ဘူးအဲ့ဒီဒီမှာငွေထောက်ပိုက်ပြီးဝင်လာတဲ့ခရုံတွေ NLD ပါတီထေးမှာအဲ့လိုပုံကိုကြီးတွေကနေရာရလိုက်တယ်ဟိုအမတ်တွေဖြစ်တယ်ဝန်ကြီးတွေဖြစ်တယ်အရှင်တော်ကဒီဟိုတူလိုင်းရေတို့ဘာတို့အစိုးရကိုဆန့်ကျင်မယ်ဆိုတာအိမ်မက်တောင်မမက်တဲ့လူတွေကဒီ NLD အစိုးရတခုဖြစ်လာတဲ့အချိန်မှာဒီမှာဟို NLD အစိုးရကတော့ရင်ဖတ်ကြီးအကြီးကြီးနဲ့တကားကြီးကိုဖွင့်ပလိုက်တော့ဒီဘာသာကြီးလေးရဲ့လုံကဗုဒ္ဓဘာသာခရင်မွတ်စလင်အဲ့လိုဘာသာလေးရဲ့တောင်ဝင်လာတယ်လူမျိုးပေါင်းစုံဝင်လာပြီးလှုပ်ကြတယ်ဟိုအဲ့ဒီအချိန်မှာခရိုနီတွေမစစ်မှန်တဲ့နိုင်ငံရေးသမားတွေပါလာတော့အဲ့ဒီ NLD ပါတီကြီးဟာစစ်အာဏာရှင်တွေမင်းမတမာမှုဆိုတဲ့အကြောင်းပြရှင်းနဲ့ထိန်းလို့ရလိမ့်တယ်ကျွန်တော်ကတော့ဒီလိုပဲတုံ့ပြန်တယ် NLD ဟိုအာဏာရတဲ့အချိန်မျိုးမှာတောင်းဒီတိုင်းရင်းသားပြည်သူလူထုကိုငင်ညာမှုတွေမရှိသေးဘူးအဲ့ဒါကြောင့်ပေါက်ဖွားလာတယ်ဆိုတာကိုကျွန်တော်ကအစားရှိရှင်းတာပါဟုတ်ပါတယ်လေရိုးရှိတာလည်းအဲ့တော့ဒီ NUE ပေါက်ဖွားလာတဲ့လမ်းကြောင်းဟာ NLDဝန်ကြီးတွေအမတ်တွေကိုတရက်တည်းမှအာဏာထိန်းလိုက်လို့နေပြည်တော်မှာဒီဆွတ်တော်ကိုတက်ပြီးကျန်းတစ္ဆာစင်ကြီးဆိုမဲ့ဇေဇေမှအာဏာထိန်းလိုက်တဲ့အပေါ်မှာဒုသအိုးတွေပောက်ကွက်ထွက်တော့ဟိုလာတဲ့တော်လိုင်းရေးပို့လေကျွန်တော်ကဒီလိုပဲတုံ့ပြန်တယ်သူတို့ဟာရှေလျားတဲ့တမိုင်းတွေမရှိဘူးသူတို့ပါတီရှုံးသွားတဲ့အတွက်မခံနိုင်တဲ့ပြည်သူတွေကအဓိကဥဆောင်တယ်ဒီမှာဟိုပြောင်းကြတဲ့လူတွေပါတယ်အချို့ဆိုရင်ဒီဟာကိုပဲစင်ဖြူတို့မှိန်ပြီးကျန်ဆုပ်တဲ့လူတွေပါတယ်အချို့ဆိုရင်နိုင်ငံကြောက်ကိုထွက်ဖို့အတွက်လက်သုံးဆောင်ထောင်တာတို့တော့ရှိခဲ့တယ်။ဟိုကိုရဲ့ဟိုအချိုးကြီးဘွားအတွက်ဟိုအင်ဂျီအိုနိုင်ငံလူဦးတော်လိုင်းရေးကိုအသုံးချခဲ့တာကျွန်တော်ပြောချင်တာကတကယ့်စစ်မှန်တဲ့လူဦးတော်လိုင်းရေးခြေမှာပါတဲ့ leadership ဘိုင်းတွေဟိုဟို master plan တွေရှာနိုင်တဲ့ပုံကိုယ်တွေသူတို့ဒီမဟာဗျူဟာဟို navy ဟာတို့စနစ်တကျကစား play ပေးနိုင်တဲ့ဟိုတိုတက်မှန်ကတဲ့နိုင်ငံသမားတွေသာတကယ်လို့ကစားမယ်ဆိုရင်ဒီစီအာနာရှင်စတိုင်းဟာတူတွေတူမို့လို့လုံးဝကိုမင်းငုံရှုံးမယ်လို့ကျွန်တော်ဆိုရည်ရစေ။အဲ့တော့ဒီနေရာမှာဘာတွေကွာသွားသလဲဆိုရင်ဒီနိုင်ငံသားကိုရောက်တဲ့လူနဲ့ပြည်တွင်းမှာရှိတဲ့လူ။အဲ့တော့သူတို့ဟာနိုင်ငံရေးအရာဒီ key player တွေမမွေးထုံးနိုင်သေးဘူး။ဟိုဆိုလိုတာကတော်လိုင်းရေးတရက်ကိုတံပြန်တော်လိုင်းရေးလုပ်မယ်ဆိုရင်စီအာနာရှင်တွေကအခုချိန်မှာဟိုကျွန်တော်တို့ဒီပြည်တွင်းမှာဖြစ်နေတဲ့လူတော်လိုင်းနဲ့မဟုတ်ဘူး။ရှမ်းရှိကရှင်တွေကိုတော့ဖြတ်လေးဖြတ်တော့သူတို့လုပ်ခဲ့တယ်။ခိတ်ခါဖြတ်တယ်။ဖြတ်တယ်ဖြတ်တယ်ဟိုဟိုတည်င်းတွေဖြတ်တယ်အဲ့လိုဟာမျိုးတွေလုပ်တယ်အဲ့တော့ပြည်သူကအဲ့ဒီဖြက်လက်ဖြက်ကိုတံမြန်တွန်းလှမ်းမယ်ဆိုရင်ကျွန်တော်ဖြက်ရှစ်ဖြက်လို့တော့ဟို double တွန်းလိုက်လို့ရတယ်လေသစ်အာဏာရှင်လမ်းကြောင်းတွေကိုကျွန်တော်ဒီစစ်မှန်တဲ့ပြည်သူတွေဖြက်လို့ရတယ်ပဲဆရာတခါတော့ရိတ်ရှိုးပလန်ရတယ်ကျွန်တော်ဖြစ်စည်းမပြောတာမဟုတ်ဘူးအဲ့တော့သူတို့စစ်တင်းငားတယ်လာတဲ့လမ်းတွေကိုဟိုထောင်ရှိတဲ့ပြည်သူတွေပေါ့လေဒီနောက်မှာ PDF တွေနဲ့တခါတည်းကတူရေးကောင်းတွေဟိုစစ်မှန်တဲ့ပြည်သူတွေကိုရှေ့တန်းတင်ပြီးတော့ဒီနေရာမှာတကားတွေဖြည့်ဆည်းပလိုက်မယ်ကျွန်တော်ဒီဟိုစစ်တပ်ရဲ့အဓိကဆက်သွယ်နေတဲ့ point တွေကိုကျွန်တော် main point တွေကိုဖြတ်လိုက်မယ်အဲ့တော့သူတို့အခုကနဦးလောက်တာကဒီ mobile tower တိုင်းတွေကိုဖြတ်တာတော့ကျွန်တော်တွေ့ရတယ်ဆရာဟုတ်ပါတယ်အဲ့ဒါတော့တိုက်မဟုတ်ဘူးလို့ဒီဒါတော့နည်းနည်းဟို navy ဟာလွှဲချိုသွားသလားဒါပေမဲ့ဒါဟာ NUG အစိုးရရဲ့တကယ် master plan လားဆိုတော့ကျွန်တော်မသိဘူးဒါပေမဲ့ဟို mighty tower တော့ဘာလို့ဖြည့်ဆည်းတာတော့ဒါတော့နည်းနည်းဟုတ်ဆိုဖြစ်တယ်ပြီးတော့ဒီနေ့ခါမှာစစ်အာဏာရှင်ဖက်ကလုတ်သလားပြူစိုးတီတို့အဖွဲ့ကလုတ်သလားအန်ယူဂျီကလုတ်သလားဆိုတာကျွန်တော်တို့ဟိုခမ်းမလို့မရတဲ့လေလီတတာတို့ဟိုလက်ဖက်ဆိုင်မှာထိုင်နေသူကိုတနက်နဲ့လာပြစ်သွားတာတို့ပြောတာတနက်နဲ့ပြီးပြီးတော့ဒီဘက်ကဟို Facebook မှာတင်ပြီးတော့ဟာကျွန်တော်လုတ်တယ်ဟာဘသူလုတ်တယ်အဲ့လိုဟာမျိုးတွေကဒီစစ်မှန်တဲ့ငင်းညာရေးကိုထာဝရလိုတဲ့ပြည်သူတွေကိုဝေးဝါးစီပြီးလို့ကျွန်တော်ထင်နေစရာအဲ့လိုအချက်တွေရှိနေလို့ပဲဒီနေ့မျိုးတူလိုင်းရေးဆရာပြောခဲ့တဲ့ဟိုလက်ရှိဒူဝါရဲ့
ကျွေးချိုထားတဲ့တနှစ်တာကာလဟာဟို 0% နဲ့ပဲကျွန်တော်တို့ကောက်ဆက်ရှာလို့ရတာပေါ့ဆရာ။အဲ့တော့ခုနကျွန်တော်ပြောခဲ့သလိုဒီလိုစစ်အာဏာရှင်တွေအဓိကဆက်ပြီးလမ်းကြောင်းတွေကိုကျွန်တော်ဖြတ်တောက်နိုင်ရမယ်။ဟိုမန္တလေးနဲ့ဟိုရန်ကုန်မှာရှိတဲ့အဓိကတံတားတွေကိုကျွန်တော်တို့ပြည်သူတွေကထိန်းထားနိုင်ရမယ်။ဆိုလိုတာကဟိုလေဘောကလာပြီးပြည့်ရင်လည်းအဲ့ဒီမှာဟိုကတုတ်ချင်းတွေနဲ့ကျွန်တော်တို့နည်းနည်းထိရောက်တဲ့ဟာတွေ။ဟာဒီဘက်မှာမန္တလေးနဲ့ရန်ကုန်ကိုလုံနေပြီဆိုရင်ဒီဘက်မှာပဲခူးတို့ဟိုစကိုင်းတို့အဲ့တော့ဒီဘက်မှာရှိတဲ့ဟိုရှမ်းပြည်တို့အဲ့ဒီဘက်မှာရှိတဲ့ရခိုင်ဒေသတောင်ကုန်းအကုန်လုံးကိုဒီလိုကောင်ထိုးလုံနိုင်ရမယ်လို့ကျွန်တော်ဆိုလိုတာ။ဒီလိုကောင်ထိုးလုံနိုင်မယ်ဆိုရင်စစ်အာဏာရှင်ကယူသက်သွားမယ်။အဲ့ဒီမှာနောက်တစ်ချက်ကဒီတိုင်းရင်းသားဆန်းရှင်းကရှင်ရခိုင်တွေနဲ့ဒီ NUG အစိုးရနဲ့တကိအမြေပြေမှာဆုံတွေ့ရမယ်။ဒီမှာလည်းကတိတွေပေးရမယ်။ agreement တွေပို့လေအထက်ထက်လုပ်ရမယ်။အဲ့တော့ကျွန်တော်တို့ကတကိ federal democracy စနစ်ကိုတွန်းမယ်။ဗမာတကျရှမ်းတကျရခိုင်တကျကျွန်တော်တို့အဖွဲ့သားအာဏာရလို့ရှိရင်ကျွန်တော်ဒီလိုလုပ်မယ်ဆိုတော့အာမခံချက်မျိုးတွေအာမခံချက်လည်းတမန်ခံရှာတော့မဟုတ်ဘူးဆရာဟို international asset တွေအာမခံချက်မျိုးတွေ agreement တွေလုပ်ဖို့တော့လိုလိမ့်မယ်လို့ကျွန်တော်ကတော့ဒီလိုပဲသုံးသပ်လို့အဲ့လိုမဟုတ်ရင်ဒီချမ်းချင်းကရှင်ဟိုလက်နက်ကိုင်တွေကိုသူတို့မိခိုးဖို့အတွက်ပဲရလိမ့်မယ်ဟိုတကယ်တကယ်အကူအညီရမှာမဟုတ်ဘူးဘာလို့ဆိုတော့ဒါဟိုချမ်းချင်းကရှင်ရခိုင်မွန်စတဲ့အဖွဲ့တွေလေမင်းများကပေါ်လာတဲ့အဖွဲ့တွေမဟုတ်သူတို့ကတမိုင်းလိုက်ရှိပြီးတော့ကိုတိုက်လာတာသူတို့တချို့ဖွဲ့ရဲဆိုလူ9ယောက်နဲ့စတယ်2ယောက်နဲ့စတယ်10ယောက်နဲ့စတယ်လူ100တောင်မပြည့်ပဲနဲ့စလာပြီးတော့အခုဆိုတိန့်ရှိတဲ့အဖွဲ့တွေဖြစ်လာတယ်အဲ့တော့အဲ့ဒီကိုအုပ်ချုပ်နေတဲ့ပုဂ္ဂိုလ်တွေကတမန်ပုဂ္ဂိုလ်တွေမဟုတ်ဘူးဆိုတာလေဒီ NUG အစိုးရဖက်မှပါဝင်တဲ့အထက်လူတွေသိစားတဲ့အချက်တခုကိုကျွန်တော်ထောက်ပြလိုက်တာပါအဲ့တော့ဟာဒီရခိုင်တွေကတော့ဝါအေးစစ်သွားပြွင့်ရပါတယ်ဟာအဲ့လိုဒေါက်တာဆာဆာကိုတင်လိုက်မယ်မင်းရခိုင်ကတော့နှီးလိုက်ဟာဟိုဘက်ကရင်ဟာဒါလေးတခုပြောလိုက်ကွာအဲ့လိုဟာဒီအခုခေတ်မှမရှိတော့ဘူးဆရာပွင့်လင်းမင်သားလေးခက်ကိုရောက်နေပြီအိုတတိရှိရှိနဲ့ဘုရားစုပိုင်ယောက်ျားပီပီဂတိတစ္ဆာတွေကိုတည်ဖို့လို့ဟုတ်တယ်ကျွန်တော်ဒီစစ်အာဏာရှင်ကိုလုံးဝအမြစ်ပြောင်းဖြိုပလိုက်မယ်အဲ့တော့ကျွန်တော် constitution ကအစအခုကျွန်တော်ရေးနေပြီဆရာတို့တွေလာခဲ့ပါတော့ဒီအညူကြီးတွေမှာလည်းပတ်စံရှိနေတိုင်းသားတွေမှာလည်းပတ်စံရှိနေကျွန်တော်ဒီအမေရိကန်မှာတွေ့မယ်ဂျပန်မှာတွေ့မယ်ဒီနေရာမှာကျွန်တော် conference လုပ်မယ်အဲ့တော့ကျွန်တော်တို့တလားကြာသွားပါစီဒီမိုကရေစီကိုထောက်ခံတဲ့နိုင်ငံနေသာလန်လေးရှိတယ်အများကြီးရှိတယ်ဒီ political silenceScience လို့ခေါ်တဲ့ဒီနိုင်ငံကိုလုံခဲ့ရတဲ့နိုင်ငံတွေမှာသွားဆွေးနွေးလို့ရတယ်လေဆရာဆိုလိုတာကတော့လှုပ်ချင်နေဆိုရင်အဲ့လို NUG အဖွဲ့ချင်းမှာတရှုသူဟိုပုံကိုယ်တွေကဆေးလီတွေက Facebook မှာဟာဘာဖြစ်လဲစာတစ်လုံးနှလုံးကြီးပြီးတော့အောက်မှာ comment တသိန်းလောက်ကိုတာယာနေတယ်ဆိုရင်ဒါစစ်မှန်တဲ့ညှိချင်းကိုလည်းမရဘူးစစ်အာဏာရှင်ကိုလည်းဘယ်တော့မှတိုက်လို့နိုင်မှာမဟုတ်ဘူးအဲ့လိုဒီစစ်ရဲ့သဘောတဘာဝအရာပြည်သူနှလုံးသားတွေကိုတိမ်ကျုံပြီးတော့ဟိုဆွေးမခွန်နိုင်ဘူးဆိုရင်တော့ဘယ်တော့မှအောင်မြင်လာမှာမဟုတ်ဘူးအဲ့တော့အောင်မြင်ဖို့အတွက်ဟိုကျွန်တော်ပြောထားတဲ့ဟာတွေကိုလောက်ရမယ်တံပြန်တော်လိုင်းလေးဆင်းရရမယ်အဲ့တော့ဒီဟာကဒီဘင်္ဂလားဒေ့ရှ်တို့အိန္ဒိယတို့တခြားဟာတွေမှာလည်းဒီလိုပဲလုပ်ခဲ့တယ်လေစစ်အာဏာရှင်လာဖို့လိုင်းတော့အပေါ်ကိုဖြတ်ပလိုက်တယ်ပြည်သူအသေးခံမီတို့ကိုဖြတ်တယ်ကိုရေလန်းတွေကုန်းလန်းတွေပိတ်ဆို့ပလိုက်တယ်အကုန်လုံးကိုအပြိန်နဲ့တရှင်တွေမှာလုပ်တယ်ဆိုဒီမှာဟိုပုံကိုယ်တွေအတွက်လည်းတို့ကိုဥစ္စာဖြစ်စီရတယ်ဖြစ်လာတယ်ဆိုတော့လုံးလုံးစီကျွန်တော်ဒီတော့ပဲသုံးသပ်ကျူးတင်ပါလိမ့်ဆရာဟုတ်ကဲ့ပါခင်ဗျာကျေးဇူးပါဆရာဆိုရင်တော့ဟုတ်ကဲ့ဒါဆိုဆရာဆွနိုင်နေနဲ့ထပ်ပြီးတော့အဲဒီရန်တုလက်နဲ့ကိုလက်နဲ့ပြီးတော့ဒီစီရေးရတကယ်တမ်းထိရောက်တဲ့မြင်သာထင်သာတဲ့အောင်မြင်တိုးတက်မှုမျိုးကိုဖန်တီးနိုင်ဖို့အတွက်ဘလို့ဥဆောင်မှုမျိုးကို NUG အစိုးရအနေနဲ့ပေးတင်လဲပြီးတော့မြန်မာပြည်သူလူထုတွေအနေနဲ့ရောဘလို့မျိုးတပြိုင်နဲ့ဆောင်ရွက်တင်လဲဆိုတာမျိုးကိုဆရာတစ်ချက်လောက်ဆွနိုင်ပေးတင်ပါတယ်ဟုတ်ကဲ့ဆက်ကြည့်ကြပါလေဟုတ်ကဲ့ပါအာဆိုတော့လေဒီပထမပြောရမှာတော့လဲဆိုတော့ဒီအခုလက်ရှိမြန်မာနိုင်ငံဟိုအုပ်ချုပ်နေတဲ့ဒီကော်မတီမန်အောင်လေဒီခုဆောင်တဲ့ဒီနောက်အစုအလုပ်ပုံမှာဆက်ကစားအောင်ပေါ့နော်ဟုတ်ကဲ့ပါအာဒီအလင်းအညာတဲ့ဘောင်းစုံတော့ပေါ့နော်ဒီတကိကပါမှာရှားမှရှားတဲ့အလင်းညာတဲ့ဘောင်းစုံနဲ့ဖြစ်သူ54တန်းတော့ဖြစ်သူတကိနဲ့အလင်းညာနဲ့ပေးနေပေါ့နော်ဆိုလို့ရှိရင်ဗျာပါလဲဆိုတော့အာဒီဘူရှုံကြီးမန်အွန်လိုင်းကိုနိုင်ပေါ့နော်ပြည်ပြတနေ့ကချက်ပါလဲအဲဒီမိုကရေစီဆန်တဲ့နိုင်ငံရေးထပ်ပေါက်ကိုပေါ့နော်ပြည်သူမှုတွေကိုပေးထားတယ်ဆိုပြီးသူကမက်ဆေ့ပေးတာပေါ့နော်အဲ့နဲ့80နောက်ဆက်မှာပဲအဲဒီဆယ်လို့ဒီမှာပါဆရာကိုကိုကြီးဆိုလို့ရှိရင်လည်းဒါအခုသိသွားတဲ့လေရောက်အတွက်ပေါ့နော်သူအကောင့်ဖြည့်ပြီးတော့မှသူကဘာပြောလဲဆိုတော့ဒီလူလေရောက်ကိုပေါ့နော်နိုင်ငံတော်ကကမြင်လိုက်တာလားဆိုတော့အဲ့ဒီမှာတခုစကားရှိတာကဘာလဲဆိုတော့ဟိုစကောင်စီကပြောတာကလောက်ထုံးလုံးနေတဲ့အညီပ
ေါ့နော်အသူတို့ကိုတည်တံပေးတာလို့ပြောတယ်ကျွန်တော်အမြင်မှာတော့အဲ့လိုမမြင်ဘူးကြာလောက်ထုံလုံးနေရဆိုလို့ရှိရင်စစ်ကောင်စီရဲ့အကုံလုံးကဒီသူမြတ်ပတ်သက်တဲ့ဥနေဝန်လက်ထက်ကတည်းကပတ်သက်တဲ့ဒီနေ့အထိပေါ့နော်အဲမန်အောင်လင်ကဆက်ရှိလာတဲ့ဒီစစ်ကောင်စီနဲ့ပတ်သက်တဲ့လူတွေအကုံလုံးဟာသူတို့ဟာပထမအဦးဆုံးမြန်မာနိုင်ငံမှာကျိုးစံတရားမဲ့လူတွေလို့ကျွန်တော်ကမြင်ပေါ့နော်အဲဆိုတော့ဒီမြန်မာပြည်သူမြန်မာပြည်သူပြည်သားတွေဟိုဟာဒီစစ်ကောင်စီကအဲ့လိုမပြောဘူးပေါ့နော်ဒီဒီမိုကရေစီသူတို့ပေးမယ်ဆိုတာသူတို့ပေးတဲ့ဒီမိုကရေစီကိုပြည်သူတို့ကမလို့ရှင်တော့ဘူးအခုဆိုလို့ရှိရင်လည်းဒီလူလေးရောက်ကိုတတ်လိုက်တယ်ပေါ့နော်ဒါမတရားကဘာလုံးကိုကြီးညာပြီးတော့တတ်လိုက်တယ်လောက်ထုံးလုံးနေနဲ့အငင်တတ်တယ်ဆိုတော့အာဒီဒါဆိုလို့ရှိလို့ရှိရင်ဒီအပြစ်မဲ့ပြည်သူတွေကိုဟိုတတ်တာလေးပဲအစ်ကောင်စီကဆရာတို့မြင်ပါတယ်မီးရှို့လိုက်တာတော့တတ်တာတော့ဘုံချီတာတော့တော့ပြည်ရဲ့တနေ့ကဆိုလို့ရှိရင်လည်းပြည်ရဲ့တလို့ကဆိုလို့ရှိရင်လည်းဒီကချင်ပြည်နယ်မှာမကရင်ပြည်နယ်မှာရှိရတဲ့ဒီဒီဖိုင်တတော်ရဲ့စစ်ကံတစ်ခုကိုပေါ့နော်အဲသူတို့ဒီဗမ်ဆန်ညာမဆိုင်နေပြီးတော့ဒီဘောကလင်းနဲ့ပြစ်လိုက်တာဒီစတာငယ်လေးချီအောင်ဆုံးသွားတယ်လို့ကျွန်တော်သတင်းလေးမှာကြားရပါတယ်ထုတ်ပြန်ချက်လေးပြပါတယ်ဆိုတော့အဲ့ဒါတွေကပြည်သူလူထုတွေကိုအဲ့လိုလက်နက်ကြီးတွေနဲ့ပြစ်နေတာဟိုလင်းတင်နဲ့တုံးနေတာတကိခင်မီလက်နက်ကြီးတွေနဲ့တုံးနေတာကရောဒါဒီတို့ပြန်တဲ့လောက်ထုံးလုံးကြီးဥပဒေမှာပါသလားပေါ့နော်အာဒါအပြင်းပြပြသူတွေအဲ့လိုလောက်လို့ရသလားပေါ့နော်အဲ့အဲ့လိုအနေထားရှိရဆိုတော့ NUG ကလည်းအဲ့အရာတွေကိုနည်းနည်းအမ်ဒီဘာဆိုမလဲ background နေနဲ့ပေးတတ်တာပေါ့နော်ဆိုတာဒီ highlight တို့မင်းမပေးတတ်ပါလေဆိုတာအခုကလေးတွေဆိုလို့ရှိရင်လည်းအများကြီးဆုံးတာလည်းရှိနေတယ်နေရာလည်းရှိနေဒါမြန်မာပြည်တက်ဖို့အရင်နှမျိုးစရာကောင်းပါလေဆိုတော့အဲ့အားကြောင့်ဒီဒီတကိမှန်ကန်တဲ့ဒီနင်းလန်းကိုပေးဖို့ဆိုတာကခုနကကျွန်တော်ပြောသလိုပေါ့နော်အာဒီကဘာကြီးကိုလေအာကိုလိုမီယာကိုခုဆိုလို့ရှိရင်လေတရုတ်ဟောအိန္ဒိယတော့အာဒီရုရှားတော့အမေရိကတော့ဥရောပဆိုတာကအာသူတို့ကသူတို့လက်ပတ်မနေနိုင်နေနိုင်နေနိုင်တဲ့အနေအထားမရှိဘူးနော်စပိုင်းလိုင်းရဲ့ကိုသူကအဆိုးရတဲ့အနေအထားထဲမှာညာဆိုင်နေရတယ်အာဆိုတော့အဲ့အချိန်မျိုးကြောင့်ခုနကကျွန်တော်ပြောသလိုပဲရန်သူလဲနဲ့ကိုလဲနဲ့ပဲရန်သူရိတ်ခါကိုရိတ်ခါပဲကျွန်တော်လည်းစစ်ပြူရတဲ့အများကြီးကိုကျွန်တော်စာအုပ်စာရုံးနေမှာဖတ်ရပါတယ်ဒီဒီရန်သူစီကရလိုက်တဲ့အဲဒီဒီဒီသမန်တနာပေါ်တော့ဥမာဆိုပါဆိုစံတအိမ်ဟန်နေပြီးတော့ပြည်သူလူထုစီကပေးတဲ့စံအိမ်တရားနဲ့ညီတယ်ဆိုပြီးတော့ကျွန်တော်ကစာထဲမှာလည်းကျွန်တော်ဖတ်ရပါတယ်အာအမှန်တကယ်လည်းအဲ့ရတယ်လက်တည်နေတဲ့အချိန်ဒီမှာတကယ်လည်းမှန်ပါတယ်ဒါဆိုအဲကျွန်တော်ကကျွန်တော်ပြည်သူလူထုရွှေနေဇာနဲ့ဝေးထားတကဘာလုံးကဝေးထားလက်နဲ့တဲ့အကုန်လုံးကပြည်သူပိုင်တွေပဲအဲ့ဒါကြောင့်ပြည်သူအစိုးရလိုခံထားတဲ့ပြည်သူကပူရေးလိုပြိုးနေတဲ့ဒီပုံကိုယ်တွေကရောဒီလူငယ်လေးတွေအကုန်လုံးကသူတို့ကဒီပစ္စည်းတွေကိုနေပြီးတော့ပြည်သူလည်းနဲ့ကိုယ်လည်းနဲ့ပဲဆိုတော့အဲ့လိုပုံစံမျိုးလုပ်တတ်တယ်နောက်တစ်ခုကျွန်တော်ပြောချင်တာကဘာလဲဆိုတော့မြန်မာနိုင်ငံမှာရှိတဲ့ထောင်တွေပေါ့နော်ထောင်အစင်ထောင်တော့အိုးဘိုထောင်တော့ဘောနော်အဲ့ဒီထောင်တမစစ်တီထောင်ထောင်တော့မြန်မာနိုင်ငံကမှထောင်တွေအများကြီးရှိပါတယ်အဲ့ဒီထောင်တွေကပဲလူမသိသူမသိပဲနဲ့ပြည်သူဘာမှမသိလဲပဲနဲ့တည်သွားတဲ့အသေးခံတွေအများကြီးရှိရတယ်ဘောနော်အရင်ကမျိုးစံကောင်းတယ်အဲ့တော့ကျွန်တော်ပြောချင်တာဒီအဲ့ဒီထောင်တွေအာနေပြီးတော့ဒီမြန်မာတကိမြန်မာပြည်သူလူထုတွေကိုတကိတတ်ဖြတ်တဲ့နေရာကြီးဖြစ်နေဘောနော်အဲ့တော့အဲ့ဒီထောင်တွေကအစဘောနော်ဒီဘလွဲဆက်ဒီရှင်းရှင်းပြောလို့ရှိရင်ဗျာအဲဒီထောင်တွေကကြီးကကိုဆိုးလူရဲတဲ့လူတွေကိုတတ်မယ်ဆိုတာအမြင်မတူတဲ့နိုင်ငံရေးသမားတွေအမြင်မတူတဲ့ခင်ချက်မတူတဲ့နိုင်ငံကိုပြပြန်ပြောင်းလဲချင်ပါတယ်ဆိုတော့ဒီလူအကုန်လုံးကိုတတ်ဖြတ်နေတဲ့နေရာဖြစ်နေပေါ့နော်အဲ့တော့အဲ့ဒီထောင်တွေကိုလည်းပဲအဲဒီတနေ့နဲ့ပေါ့နော်ဘယ်လိုပဲနေမစဲအဲဒီစီပီအမ်မလားဘယ်လိုလုပ်မလဲဆိုတာတော့ဒီဆန်ဆန်မှာရှိတဲ့နေမှာရှိတဲ့ဒီအဲဒီစီအနာရှင်တို့နဲ့လူငယ်လေးတွေအကုန်လုံးကစဉ်းစားနိုင်မယ်လို့ကျွန်တော်ဒီညမှာအကြံဟုတ်ပါတယ်ဟုတ်ကျွန်တော်ပေးချင်ပါတယ်ဆရာဒီနောက်ကျွန်တော်ဆက်ပြောပါမယ်ဆရာနောက်ဆရာတို့ဆက်ပြောပါဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဆွတ်တယ်ဆိုတော့ဒီဆရာဆွတ်နေတော့နဲ့ဆရာဆွတ်နိုင်တို့ဆွတ်နေသွားတဲ့အကြောင်းအရာတွေကိုကျွန်တော်တစ်ခေါက်ပြန်သုံးသပ်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့တွေကတိကျပြတ်သားတဲ့ဒီ NUG အစိုးရကနေပြီးတော့တကယ်စစ်မှန်တဲ့တော်လှန်ရေးဆိုတဲ့ဟာတစ်ခုကိုရှင်းရှင်းပြပြသာသာပုံဖော်ဖို့လိုအပ်တယ်ပြီးတော့ဒီစစ်ဆိုးရရဲ့ဉာဏ်ရတောက်တိုင်နေအခုထောင်နေပြီးတော့သူတို့ရဲ့ဆက်သွယ်ရေးဘိုက်ဆိုင်ရာတွေကအစတကယ်တမ်းထိရောက်စွာထိုးပေါက်ဖြက်စီးလိုက်နိုင်ဖို့လိုအပ်တယ်ဆိုတာမျိုးပေါ့နောက်တစ်ခုကျွန်တော်စဉ်းစားဆွေးနွေးနေတာကလည်းဒီလိုပေါ့ဒီ
NUG Soya ga tu lo korang Soya jite ya pade. Nama piye leci Soya hal eh NUG Soya di zatian te ya wene lo. Jadi ni dah pade barek kamera. Solo di ni ama. Lagu nama piye ma. Pintu lego tak cina ingat, tak cina ingat piye lo. Lalu yang kah ni le. Si kongsi si osu go. Yang semua tarik pade NUG Soya ga le piye piye tada kain gua piye gua lu ame lo. Yusah barek kamera. Tu lo ko ni ne. Ko ti le ya. Ojo muzi meyang lain lo, pokok mew, sekarang sih dah orang lo, pansi biro, apa yang payah kan ni yang nama, tuh ni ni, cakapan lo nanti, nyaman biro nanti, di, apa sih dia lo, jasa wadari apa, seni dia, NUG soya ya kongyong mati biro, sesiyan biro, apa yang payah mew, sumu itu dah mew, air ham mew ni gula, lupa lu, air itu jangan bagai ni ni kena, tuh lo. Di dalam ini dia ada ni, di NUG Soya, tata, jauh ni terlalu ber, belum ah, ni naik sangat ber, ni mula ni terlalu banyak rahu, di kisah ah, pasir setiap sini, pasir setiap malu, apa sih, amik pih bima dalih, jema pigo pih nanti saulu ya mesuain, aman dekego ber, ini ni lembu, saulan bulu ada sura tunggu tapi balik, ni ada dia di siasu ni. Ya tunggu saja ya soin le jenaruh wa. Yang tu le ne ku le ne surat dah. Malah yang tu le ne dah mahu bawa kerja. Nyamap ini ne wasi le. Nyamah setak kain hari le ne. Nyamah di belom ye le ne bangsung. Nyamah tanah dah belom ye pasai mu alam wa. Nyamah pidu dia pasai mu. Nyamah pidu dia le ne depan barek kerja. So ini le ne dia pidu dia le tahu ya on. Lo yu ya me. Tapi dia ada ku le si dah tu ya barek kerja. Okay siapa soin jenaruh di soinnya wa go jenaruh. Saya soalan tu, ya tunggu saja ni, tunggu saja mari saja. Okay, jadi tu mari saya. Di jenaka di ni amahu, saya ni salah buat tu, tahu biar jenis. Saya soalan tahu biar boleh tu. Mangari di, pasal lo kore, wohara boleh saya. Di ha ye definition punya mesu, dah Jepun tu ye, campaign second tu mana mampir tu tu, mana dah nasi kalu tu tu. Elo di jenaka aku mana masih tak tu, pasal lo tau. Semua orang ni jadi suruh di pasal sedaya lalu ya ha, biar dunia mah di tempat itu mah lalu lagi, kena siap dua dua lagi mah, ujo zia dulu, kucing ni dulu, ayah sesat tiga, kau ni lagi ha, lama, ni mah biar dua dua itu cincau lagi lalu jangan ayuh sari, biar nanya tu mah alungu, morning pelai dahu, ngaruh adi tu lalu nanya, kena siap dua lagi mah lepas, nak ada thongde mah sih dulu ngaruh thoktan, itu dah ha. Wah, setaya di penegak bawah tiga mesin terkuat ni jono nale. Naya lalu dia lakukan apa jono tap lain. Lalu tadi sih lalu jawab, ayo pidu dulu cincau pelai. Ayo, oh, kuna di ni ama jono siaro aje nongah urusan ni di shiro government sura segala itu jono tuat dia. Jadi jono kalau anu itu shiro government itu tunggu aje. Tahu jono piham biru tau. Nasi sih ni de sakasa soya shiro government itu pilih. Alis jono anu Ayu, ni nungji soya wujud. Di kebaga tukan, di mana tu lari sih. Lepas itu, umi mak si anak sini tu kebaga lewa tukan mu masih lau. Apa yang wujud? No sedang kau lemes. Ini, lepas itu, sakasa soya hasil tu kami apa yang piang dua le. Ayu ji soya hati orang internet sih sama. Nanya tu tu miam miam kat mana tu dua le. Tahu tahu le? Hasil tu kami hati tu. Ado hasil tu kami ayu soya. Saka saka lulu kita ni resora dah yasuan mungu, kau nampen yang cula ni dah. Oh, ini aku cang biar biru rakan dia ni mah tujuh senal eh yasuan mungu apa no, senlo, apa no, nama tanah yang lama aku lawu ni re alu alu ha yasuan mungu ni albole, jenno sedo ga asa aku lawu yasuan mungu albole, macam tu asuaya mau tau, asuaya pi ke baga asin mana cuci tu sen. Okay, tamu mari, oh, ini eksel bahasa. Aduh, aku nak beli dulu di kasi lo tuh ni resep apa mah? Tuhu payah ni thau ni gurau. Jono kasi piya, ha luka deh ni ya. Jono di kahzin tu boleh. Jono ye di tuye gang tu bo, tolong ye tuye gang tu bo. Tezin ni ye unyan tu bo, nak jure ni ya. Jono kasi piya. Belok kasi ni tu, ha ini suara sana dia kain tu bido. Ije ain tu lo, insin thau tu lo ni apa? Ni aje pe. Tunggu tu, nak tak? Balau tu apa dek? Jono pening ya, mule. Pah mule nanya elok dek. Ah tak kuah. Aduh, nanya elok dek. Ludiya we
ဒီမှာကျန်ခဲ့တဲ့မိသားစုတွေသူ့ရဲ့တာသမီတွေသူ့ရဲ့ကလေးတွေကျောင်းတက်တဲ့အချိန်မှာဒါသင်္ခန်းတွေကိုသွားရင်တော့အဘူးလေအာသူ့ဖေကနိုင်ငံရေးကွာဘာနဲ့တော့မရှုံးနဲ့အာကွာအဲ့လိုဟာမျိုးတွေကိုစစ်တမ်းရတယ်ပေါ့ခလေးတွေတောင်ရစီအဲ့ဒီနိုင်ငံရေးလုပ်တဲ့ဒီရောက်ရဲ့တမီးတရားကိုနောက်ဖေကလက်မထက်တော့ဘူးအဲ့လိုမြန်မာနိုင်ငံအထက်မှာစစ်တမ်းနဲ့ခရုံးနေကြတာဒီလိုဖန်တီး
ီးတော့မီဒီယာစစ်မှန်တဲ့မီဒီယာတခုအပြင်ကြောင်းပေးရမယ်အခုဒီ BBC တို့ VOA တို့ဟိုတခြားမီဒီယာတွေကလုံနေတာရှိတယ်ဒါပေမဲ့အသင်းတွေက update ဟိုတိတ်မဖြစ်ဘူးပြီးတော့ဒီနေရာမှာ policy ဟာတွေဟာဒီအစိုးရရဲ့ full policy မရှိဘူးဘာဆိုတော့ကျွန်တော်မြဝတီတို့ရုပ်တံဟိုမြန်မာရုပ်မြင်သံကြားအစီအစဉ်တို့သူတို့လုပ်ချင်တာကိုလုပ်တယ်သူတို့ဝင်ချင်တာကိုဖွင့်အဲ့တော့ဒီဘက်မှာအစိုးရတရားနေနဲ့လေဒီမီဒီယာကဏ္ဍကိုဥစ္စာပြစ်တင်တယ်ပြီးတော့တူလိုင်းသမားတွေအားလုံးဖြည့်ကိုကျွန်တော်တင်ကျူးပြီးတော့လက်လိုက်ရင်ဒီစရုပ်ထမန်နယ်လို့ခေါ်တဲ့မီဒီယာကိုသူတို့ကတိုက်လေထားဖို့မပူဘူးစီရအဲ့ဒီအချက်တကူအားနည်းချက်တွေ့ဟိုအနာဂတ်မှာလောက်လိုက်ရင်တော့ကျွန်တော်ကြိုဆွေးရမှာပဲလေအဲ့တော့မီဒီယာရဲ့အခန့်ကဏ္ဍဟာဘလောက်ထိပြင်းထန်တယ်လဲဆိုတဲ့အပေါ်မှာဒီစစ်အာဏာရှင်ကိုဖြိုခွင်းမဲ့လူတွေအားလုံးတားချင်တဲ့အချက်တကူပါဟိုမီဒီယာရဲ့အကောလေအပြောင်းအပြန်အလှန်ကျွန်တော် respondရှိရမယ်ဟိုဓမ္မတာညီညွတ်ပြီးတော့စစ်အာဏာရှင်ကိုချုပ်ခွင်းနိုင်တယ်ဗောလေသူတို့ဒီနေရာမှာဟိုနိုင်ငံရှုံးအနေနဲ့ဟိုတုံ့တက်တင်ပြရမယ်ဆိုရင်ဒီစစ်အာဏာရှင်တခုအဆုံးတတ်တော့ဗုဒ္ဓရဟန်းရှင်တို့ပြည်သူတွေအိုင်ယန်သားတွေအကုန်လုံးမြန်မာနိုင်ငံထဲမှာရှိတဲ့တနင်္ဂနွေတော်လမ်းတော်မှာအကုန်လုံးတပြေးညီတစ်ချိန်လေးလုံမယ်အဲ့ဒီမှာဟိုရခိုင်တွေကိုဖိတိုက်နေတဲ့အချိန်မှာရခိုင်ပြည်သူတွေကိုပြည်မဲ့ပြည်သူဖိတိုက်နေတဲ့အချိန်မှာတကဘာလုံးကအပန်တွေထွက်ပြရမယ်ရှမ်းပြည်သူတွေကိုမတရားလုပ်တယ်ဆိုရင်တကဘာလုံးကအစိုးရကိုတခြားဟောဒါအော်တိုမက်တစ်လီကျွန်တော်ရင်ဖတ်တဲ့မှာမတိုင်မင်မင်းနဲ့အသိတွေရမယ်ရမယ်ကျွန်တော်ဒီဖတ်အဲ့လိုကိုတတိယမြန်လုံးလုံးကိုတဲ့ဒီကျွန်တော်တို့ဟို advance ဘို့လေ minded မှာကျွန်တော်တို့ဒီလိုပဲဟိုတွတ်တွင်းရမယ်လုပ်နေရမယ်ကျွန်တော်တို့ဖြိုးစရာသူတို့ကိုဂျင်မီတို့ကိုပေးတံပေးတဲ့ပုံမှာရခိုင်ကယူရလေအေးကဆက်ဆက်ကို statement ထုတ်လိုက်ဒါရခိုင်ပမာလို့မဟုတ်ဘူးလေပဏ္ဏယင်းသမားကိုထိတဲ့အတွက်နဲ့ယူလီအေကနားတယ်အဲ့ကျွန်တော်ဒီလိုပဲကောက်ချက်ချက်အခါချက်ချက်ကျွန်တော်အကောင်လုံးပုတ်ကြတယ်အဲ့တော့ရခိုင်ပြည်သူတွေကိုမတရားဖိတဲ့အချိန်မှာ NUC ကထောက်ရမယ်ချမ်းပြည်သူတွေကိုစစ်တပ်ကဖမ်းတဲ့အချိန်မှာ NUC ကထောက်ရမယ်လူတော်လိုင်းကောင်းဆောင်တွေကလက်သေးလက်မောင်းကိုတန်းပြီးကိုပြောရမယ်ဒါမှညီညွတ်မှုကိုကျွန်တော်ရမှာကြုံချင်မှုတွေကိုဆင်းရဲဆင်းတစ်ဆင်းချင်းစီကျွန်တော် step by step တိစောက်လို့ရမှာအဲ့ပြီးတော့ဒီကျွန်တော်စစ်မှန်တဲ့ Federal ပြည်ထောင်စုရဲ့ဒီ Constitution ကိုကျွန်တော်နိုင်ငံတကာမှာဟိုတနည်းကြပါစေဘူးလေ6လကြာတကယ်ကောင်းဆောင်တွင်နဲ့ကျွန်တော်ထိုက်တိုက်ရေးသေးရမယ်အဲ့ဒီနေရာမှာ international level ရှိတဲ့အစင်ရှိတဲ့ပုံစံတွေကိုခေါ်ထားရမယ်ကျွန်တော် NUG ကဒီဟိုဟိုတခုကိုဒီဖွဲ့စည်းပုံအခြေခံဥပဒေကိုကျွန်တော်ရေးဆွေးနွေးကြအဲ့လိုပလေးနိုင်မဲ့ဒီနိုင်ငံအတွေ့အကြုံကောင်းတဲ့ leadership တွေလေးမွေးထုတ်ဖို့လိုတယ်ဆရာဟိုဟိုကရခိုင်ကကိုကရှင်ကကိုအကုန်လုံးကိုတင်ကျူးပြီးတော့လုပ်နိုင်မယ်ဆိုရင်ကျွန်တော်တို့ဒီအနာဂတ်အတွက်တော့စစ်အာဏာရှင်မရှိတဲ့ကျွန်တော်စစ်မှန်တဲ့ငင်းချမ်းတဲ့ပြည်သူတွေအကုန်လုံးအေးချမ်းတာယာမှုလိုလားတဲ့ဘာသာပေါင်းစုံနေနိုင်မဲ့စီးပွားရေးတခုံတို့ဖြန့်ဖြူးမဲ့နိုင်ငံတစ်တခုကိုကျွန်တော်ရမယ်လို့ကျွန်တော်ယူဆတယ်အဲ့လိုမဟုတ်ဘူးဆိုရင်တော့အခုဒီအပြပြအောက်မှာဒီဂတိတ္တစာမတည်တဲ့အပေါ်ဒီလိုဖိလုံးလိမ့်လုံးတွေနဲ့ဟိုဘက်ကဒီ Facebook မှာဟိုဟာလေးကို like တိုင်ပြီးတော့စကားပြုံးယုံနေတော့ဆရာဒီအရွေးတွေကိုဒီစစ်အာဏာရှင်အရွေးတွေကိုဖုံးပွင့်နိုင်မှာမဟုတ်ဘူးစစ်အာဏာရှင်နောက်မှာစစ်မှန်တဲ့ဟိုစစ်မှန်တဲ့ sorry ပါပြည်သူတွေရှိနေစစ်အာဏာရှင်ကိုထောက်ခံတဲ့ပြည်သူတွေရှိတယ်။မနေ့ကစူလေးမှာတေတံပေးတာကိုစစ်တပ်ကိုအားပေးတဲ့ပြည်သူတွေလမ်းပေါ်ထွက်လာကြတယ်။အဲ့လိုဒီဘက်ကလမ်းပေါ်ထွက်ရင်ဒီဘက်ကလည်းတာမြန်တေတဲ့အတွက်ကျမတို့မကျင်နိုင်ဘူးဆိုတော့အတန်တဲ့ဆန္ဒပြမှုလို့လုံရရမယ်။တန်တဲ့ပြည်ရင်သူတို့ဘယ်နည်းကိုတတ်နိုင်မလဲ။တတ်သည့်စစ်မှန်တဲ့ပြည်သူတွေလမ်းပေါ်ထွက်ရမယ်ကျွန်တော်ဒီ silence site တို့ရှိတာကိုဆရာတို့ပို့ပြီးအတန်တိုက်ပြီးတော့ကျွန်တော်လမ်းပေါ်မှာရက်နေကြတယ်။ဟောဒီနေ့ကျွန်တော်ထမင်းမစားတော့ Hangam site ကျွန်တော်ဘာလို့ဒီမဲ့ဒီနိုင်ငံလုပ်တဲ့လူကိုတတ်တယ်ဆိုရင်ဒီတိုင်းနိုင်ငံမှာနိုင်ငံလုပ်ပိုင်ခွင့်မရှိတော့ဘူးအဲ့တော့ကျွန်တော်တို့တိုင်းငါတို့ဆွမခံတော့ဘူးဈေးတွေမဖွင့်တော့ဘူးကျွန်တော်ဒီနေ့တရားကိုဆန္ဒပြလိုက်တယ်အဲ့လိုဟိုလူထုရဲ့အားကိုပြတ်တင်တယ်လို့ကျွန်တော်ထင်တယ်အဲ့လိုလေမပြဘူးဆိုရင်တခြားစစ်အာဏာရှင်ရန်ရတ်တစ်ခုလေပတ်နေတဲ့အရာတွေကိုကျွန်တော်တို့အကုန်လုံးလက်နက်ကင်တွေပြည်သူတွေကိုနေပေါင်းစုနဲ့ကျွန်တော်ရှုံးနေပြစီပလန်ရတယ်တချို့နိုင်ငံတွေမှာရှိတယ်ဟိုခြေတက်သင်ဖို့တွေကိုလူအုပ်တွေဆင်းပြီးတော့ဟိုဘက်လမ်းချပလိုက်တဖို့ကလက်လက်တွေသွားရှိုးပလိုက်ပြီးတော့ရှိုးပလိုက်ဟ
ဒါဟိုကကျွန်တော်ကဒီတွေ့တွေ့လုံဆောင်နေတာမဟုတ်ဘူးဒါစစ်အမ်းကသူကအစိုးရကတိုင်ဝန်မဟုတ်တော့ဘူးလေအဲ့တော့အန်ယူရဲ့အစိုးရကတိုင်ဝန်ဆိုရင်ဒီပလန်တွေကိုလုပ်ကိုလုပ်ရမယ်ဆရာဟုတ်ကျွန်တော်နင်းငုံတော့ကျွန်တော်ပြောကြည့်ပါဆရာကျေးဇူးတင်ပါတယ်ဆရာဆရာဆိုရင်တော့ပြပြသွားတာရောဆရာဆိုနိုင်ပြပြသွားတာတွေရောညီမပြည်သူလူထုတွေအတွက်အခုလို့ဖတ်ဆက်စစ်တပ်ဆရာလာရှင်စနစ်
ညီညွတ်ရေးအစိုးရရဲ့ချီတက်နေတဲ့လမ်းကြောင်းကတော့ဒီနောက်ဆုံးထွက်လာတဲ့ဇူလိုင်လ26ရက်နေ့စာရဆိုရင်လဲဖက်စစ်စစ်တပ်ဒီမြန်မာစစ်တပ်ကိုအမြင့်ပြတ်ချိန်ဘုံမှသာလျှင်ရမယ်ဆိုတဲ့အချက်ကိုတော့ခိုင်ခိုင်မာမာပြောထားပြီးဖြစ်ပါတယ်ဆိုတာကိုမြင်ရပါတယ်ဆိုတော့အဲ့ဒီအချက်နဲ့ပတ်သက်ပြီးတော့ရှေ့ကိုတွန်းသွားမယ်ဆိုရင်တော့အောင်မြင်မှုတစ်ခုကိုရရှိဖို့အတွက်နှိစက်နေပြီဖြစ်ပါတယ်ဒီနေရာမှာဆရာဆွတ်တိုင်းနေနဲ့ကျွန်တော်ဆွေးနွေးကြအောင်လဲကြားချင်ပါသေးတယ်ခင်ဗျဟုတ်ကဲ့အာဟုတ်ကဲ့ဆရာအကျဉ်းဆုံးတက်ပါလေဆရာဟုတ်ကဲ့ဟုတ်တယ်ဒီအဓိကဒီမြန်မာနိုင်ငံမြန်မာပြည်သူလူထုတွေရော54တန်းလောက်ပြည်သူလူထုတွေကိုကျွန်တော်စကားဒီကစကားလေးနေ့ကိုပြောချင်တယ်ဆိုဟုတ်ကဲ့ပါအောက်ထပ်မပြောချင်တယ်ပေါ့နော်ဆိုတော့လက်ရှိဒီကမ္ဘာနိုင်ငံအခင်းချင်းပေါ့နော်ဆိုတော့ဒီပြည်သူ့ရင်အားဘယ်လောက်ထိအားကြီးလဲဆိုလို့ရှိရင်ကျွန်တော်ကြားတဲ့သက္ကံနေထိုင်ရဆိုလို့ရှိရင်ပေါ့နော်အာဒီစီလံကမှာဒီပြီးတော့ဒီတမတာကိုတိုင်းတိုင်းပြည်ကနေမျိုးထွက်ပြတဲ့အနေထားပြည်သူအားဟာနေပြီးတော့ဘယ်လောက်ကြီးလဲဆိုတာပေါ့နော်နောက်တစ်ခုကဒီဆရာလေးသိမှာပါအမေရိကန်လက်ထက်မှာအမေရိကန်တမတာဖွင့်လက်ထက်မှာပေါ့နော်ပြည်သူတွေအကုန်လုံးကပေါ်ပေးနေမယ်ဆိုရွှတ်တို့ကြီးတစ်ခုလုံးကိုဗန်သိမ်းပြီးတော့သူတို့ဖြစ်ချင်တဲ့ဟာတွေအကုန်လုံးတောင်းဆိုနိုင်တဲ့အနေထားပေါ့နော်မှန်ပါတယ်ဟိုဒီအခုပြည်ရဲ့လက်လို့အနေထားမှာပဲအဲဒီအခြေအနေပိုင်းနိုင်ငံမလို့နိုင်ငံတိုင်းနိုင်ငံသူတို့မချိတ်တဲ့ဝန်ကြီးတယောက်ဖြစ်လာတဲ့အတွက်ပြည်သူအကုန်လုံးကနေပြီးတော့အဲ့ဒီရွှတ်တို့ရုံးကိုဝန်စီပြီးတော့အာဒီသူတို့လိုချင်တဲ့အနေထားတွေအကုန်ပြင်အနေထားဆိုလိုချင်တာကမြန်မာနိုင်ငံမှာရှိတဲ့54တန်းလို့ပြည်သူတွေအကုန်လုံးကဒီဗီဒီယိုဆိုတဲ့အုတ်ချုံနဲ့ဒီကဒီလက်တဆုပ်စာလေးပဲရှိတဲ့ဒီလူတွေကိုပေါ်တော့ဘာကြောင့်မတွန်းလှန်နိုင်ရမှာလဲကျွန်တော်ဟုတ်ပါတယ်နော်အဲ့တော့ပြည်သူတွေကတော့ဒီသူတို့ပိုင်ဆိုင်တဲ့ဒီဟိုတယ်တွေရှိမယ်သူတို့ပိုင်ဆိုင်တဲ့သူတို့နေတဲ့နေရာတွေရှိရင်သူတို့အကုန်လုံးဝင်ပြီးတော့ဒါတွေအကုန်လုံးဝင်စီးလို့ရှိရင်ဒါဖြစ်နေတဲ့လမ်းကြောင်းတစ်ခုပေါ့နော်ဒီနေ့လေးကဘာမှာဖြစ်နေတဲ့အနေထားပေါ့နော်နောက်တစ်ခုကျွန်တော်ပြောချင်တာကပြည်သူတွေဒီကလေးတငယ်တွေပေါ့နော်ဒီကျွန်တော်အပြစ်မဲ့ပြည်သူတွေရောအပြစ်မဲ့အဲဒီစေရနာရှင်ကိုစိတ်နာလို့ဖြစ်တယ်။ကျွန်တော်ကြောင့်ပေါ့နော်ဒီစေရနာရှင်ကိုတွန်းလှန်တဲ့လူတွေကောသေရာကြီးရလည်းအများကြီးနေ။ကျွန်တော်လည်းအသက်ကိုမသိချင်လို့မစတဲ့ချင်လို့လူဆိုတာတသက်မှာတစ်ခါပဲရတာကိုအသက်ကဟိုအသက်ကနှစ်ခုမပါဘူးတစ်ခုပဲပါတယ်။ဆိုတော့အဲ့ဒါကြောင့်ကျွန်တော်ကအသက်ဒီတနာမတိုက်ပေးတဲ့လုံးရအနေထားတစ်ချက်ရှိတယ်ပေါ့နော်။အဲ့ဒါကဘာလဲဆိုတော့ဒီအဲနေပြည်တော်ဆိုတဲ့ဒီကျက်ပြေပေါ့နော်ကျက်ပြေနေပြီးတော့တဝိုက်ပါပေါ့နော်ဒီဘာရှိလဲဆိုတော့ကြီးမားတဲ့ရေကာတာကြီးတစ်ခုရှိတယ်အဲ့ဒီရေကာတာကြီးအမိန်ကဟေးကြောင့်ကျွန်တော်ဒီပြည်သူတည်းရဲ့လေယာဉ်တွေအကုန်လုံးအသိခံရတယ်ပေါ့နော်ပုံကျိုးတဲ့အများကြီးဖြစ်ပေါ်တယ်အဲ့ဒီကရာလေးစဲကရတဲ့ဟာတွေအကုန်လုံးကိုပဲသူဧကပေါင်းမြောင်များစွာရှိတဲ့အဲဒီနေပြည်တော်မှာပဲအထူးကအသုံးပြုတယ်လို့ကျွန်တော်ခိုင်မာရတဲ့ share တဲ့ information တွေရတာပေါ့ဒါကြောင့်ဒီအဲ့ဒီဆီကလည်းပေါင်းလုံးစတေတမန့်ထင်ပါတယ်အဲ့ဒီဆီကတော့ပေါ့နော်ဒီဖောက်ခွေးဖြစ်စီပြင်မယ်ဆိုလို့ရှိရင်အမ်ဒီကျွန်တော်ဒီနေပြည်တော်တဝဲရပေါ့နော်ဒီမင်းနေပြည်တော်ဆိုနေပြည်တော်တဝဲရပန်လေကြီးတမတရားလို့ပေါ့နော်ဖြစ်သွားတဲ့အနေထားရောက်ပြီးတော့ဘာမှဒီသူတို့ရဲ့ရင်းနေရတဲ့အကုန်လုံးကြက်တန်းသွားမှအနေထားမှာရှိရတယ်ပေါ့နော်အဲ့တော့ဒီစစ်ကောင်စီကိုတိုက်နေတဲ့လက်နက်ကိုင်အကူစီးတဲ့အကုန်လုံးအာဒီဒီလိုချစ်ပါတယ်ဆိုတော့လက်နက်ကပြည့်စုံအကုန်လုံးကဒါတွေကိုလည်းစဉ်းစားဖို့လိုတယ်ပထဝီအနေထားရပထဝီအနေထားဒါတွေကိုလည်းသုံးနိုင်မယ်ဆိုလို့ရှိရင်ဒီတကိအကျိုးအများရှိတဲ့အဲဒီတွန်းလှန်ရေးတစ်ခုအောင်ဖို့အတွက်တရားခိုင်လို့မဟုတ်တော့မှတကိဒီ9500ခိုင်လောက်ကိုပြီးမှပြီတော့ဘယ်လိုဘယ်နေဆိုဒီစစ်ကောင်စီရဲ့အကုန်လုံးဒီဘက်ကိုဒီခုမှရဂ်ဘီရှာတော့မဟုတ်တရုတ်တော့မဟုတ်တွန်းနိုင်ငံဒီကိုပေါ်တော့ထွက်ပြေးရမယ်အနေထားရှိတယ်ဆိုတော့ဒီနေရာမှာကျွန်တော်ရဲ့အမြင်ကိုဟိုဆရာတို့ကိုလည်းဝင်ရတယ်မြန်မာတိုင်းနိုင်ငံလုံးကိုလည်းကျွန်တော်အမြင်ဝင်ရပါတယ်ဆရာဟုတ်ကဲ့ကျေးဇူးပါဆရာကျေးဇူးပါဆရာဆိုတဲ့ဆိုတော့ဒီအချက်ကတော်တော်ကိုထိရောက်ပြီးတော့
Since the other chat who appeared now so can be a hobby. To get up, eat the choke. But I think I told her a video. Yeah. The road to the next kindly, daughter ye puerga. Daughter had a jar, the garlic him. The road up to the room again, he did where a yay, dolo mea, my type of body. And I don't nip on yom yazwa. Pizu do game at the boga, who are game at the out game, so you know. Sit on as a syndical, a man joke job would do it. Pimini lower my honey. Now, maybe you could never come to say it. He yelled at a few by the camera. So, Dinia Matanoa Duriaga Masiko Piamido, don't the limits way in Duriaga Masima Doma Tabara Roosevelt Nagasagine Hiroshima, a new bonnet, Jetta like the address, Luke Tainet Chibiro Tiwara. A no man Jacobo Gownet appeared who pip by the camera. Toto Nyaleve, Eddie Hago, Pian Leviro, the Gavanoa. A bit timbo, don't double, chill like a cajaro. American, Tamarado yet, Pishinjaga. Eddie Hiroshima and Nagasaki go, Bonchala yard at red. The thing, jaw. Talayan, Yena yard, and I met Eddie at Raja, now set people lame. Duriagabasi, Shayjan, I read red, Japan, you go, that thing, mood red. Gongjame, they saw him at Japan. Uye, Seta Uye. The Allied Forces look called Mohammed Sitari, Tanya Chiefing up to that way. Eddie Hago, Lola Yah, Elu, to got your wife. So Eddie Lolo Nube, Mimabi Male, Hong Yet, Ding it, don't so net. Don't even so yet, or root, it's a nickel, Nanini by Yola. That's it, Setago, Tolame, Sure Hago, Kiyo Melu, Munyanet, where? Don't they look like I go and you hear Soyaga Nibido. The cargo power and we don't know now. She said, I would do at the end of general water. Don't let me by the command. So, Diniama Alu has it. So, yeah, Begaro Pago Mang, yeah, you don't need my hope in it. A good day up, Namuna, Tway in a tapia get a low, not that lazy, not that naya, low eye, not that thing that she will let tapia who woman live out of here. So, Alu Kia wet. Say if you are attending it, and you eat soya, Pizuluri, Alum Bawang, Clones or Chita Babo, ye his own pit, a general, he don't the Jagani, you don't the media, look, your giant. Mandia Pusha, Araka Media, Gani Biro, then send it up to my commander, say, Sol Internet, say, Sola and Pa went to not the internet, they said, or up to buy it. So Dinia Matanorua, Araka Media, got Mandia Pusha, we might be do do yet, a Joshi met. Mind again, Lumia Simen, Nilam Yago. What work with me on? Piatani, I didn't have to buy it. So, media is some old time. A mere seller, some of your come up to the red, not less some your tissue, nothing Yabo, right? Your giant, Alu, Alizaba, no, somebody. Alizaba, Alizaba.